မြောက်ကိုရီးယားနိုင်ငံကရေငုပ်သင်္ဘောကနေပြစ်လွတ်တဲ့ပဲ့ထိန်ဒုံကြီး SLBN အမျိုးအစားအစ်တမျိုးကိုအောင်မြင်စွာဆန်းသက်နိုင်ခဲ့ကြောင်းနဲ့ဒါဟာပြည်ပကချင်းချောက်မှုတွေကိုဟန်တာကာကွယ်ပြီးမိမိကိုယ်ကိုကာကွယ်နိုင်စမ်းကိုမြင့်တင်မှုပဲဖြစ်တယ်လို့အော်တိုဘားလ3ရက်နေ့မှာပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံနဲ့နျူကလ িয়ার ဆွေးနွေးမှုတွေမတိုင်ခင်မှာအခုလိုဒုံကြီးဆန်းသက်မှုပြစ်လွတ်ခဲ့တာပါ။အော်တိုဘားလ2ရက်နေ့ကပြစ်လွတ်ခဲ့တဲ့အဲ့ဒီဆန်းသက်မှုဟာ2018ခုနှစ်မှာအမေရိကန်နဲ့ဆွေးနွေးမှုတွေပြန်လည်ပြစ်လွတ်ခဲ့ပြီးနောက်ပိုင်းမြောက်ကိုရီးယားရဲ့ရန်အလိုဆုံးလုပ်ရက်တစ်ခုဖြစ်တယ်လို့တိုက်ချင်းဖြစ်ပဲ့ထိန်ဒုံကြီးအပါအဝင်၎င်းတို့အကြီးအကျယ်တိစောက်နေတဲ့စစ်လက်နက်အင်အားကိုလည်းသတိပြုစရာအခြေအနေတစ်ခုဖြစ်လာခဲ့ပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ဟာအဲ့ဒီစံတပ်မှုကိုလှုပ်ဆောင်ခဲ့တဲ့စစ်ဘက်ကာကွယ်ရေးဆိုင်ရာသိပ္ပံပညာရှင်တွေကိုချီးကျူးဂုဏ်ပြုခဲ့တယ်လို့နိုင်ငံမှာ KCNA သတင်းဌာနကဖော်ပြခဲ့ပါတယ်။လက်တလောဒုံကြီးစံတပ်မှုကိုတော့ကင်ဂျုံအန်ကခရိုင်လက်နက်သစ်စံတပ်မှုတွေတုန်းကလို့လာရောက်ကြည့်ရှုခဲ့ခြင်းမရှိပါဘူး။ရေငုပ်သင်္ဘောကနေပြစ်လွတ်တဲ့ဒုံကြီးအမျိုးအစားတဲ့ပုခုဆွန်3ကိုဝန်ဆံမြို့အရှိတ်ဘက်ရေပြင်တွေကနေဒေါင်းလိုက်ပုံစံနဲ့ပြစ်လွတ်ခဲ့တာဖြစ်တယ်လို့ KCNA ကဖော်ပြခဲ့ပါတယ်။ SLBN အမျိုးအစားတဲ့ကိုအောင်မြင်စွာဆန်းသက်နိုင်ခဲ့တာဟာအလွန်ရှိပါတယ်လို့ဆောင်မှုတစ်ခုဖြစ်ကြောင်းနဲ့မြောက်ကိုရီးယားဘော်ကြားရောက်လာမဲ့ပြင်ပအင်အားစုတွေရဲ့ချိန်ချောက်မှုကိုထိန်းချုပ်ဟန်တာပြီးကိုပိုင်ကာကွယ်ရေးအတွက်စစ်ရေးအင်အားကိုဆက်လက်ဖြည့်တင်းရမှာကဏ္ဍသစ်တစ်ခုကိုဖွင့်လှစ်လိုက်တာဖြစ်တယ်လို့လည်း KCNA ကဆိုပါတယ်။ဒါပြင်အိစတ်တပ်မှုဟာအင်းနေချင်းနိုင်ငံတွေရဲ့လုံခြုံရေးကိုစိုးရတဲ့တက်ရောက်မှုမျိုးမရှိစေခဲ့ဘူးလို့လည်းဆက်လက်ဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံမှာရိုတုံရှင်မော်သတင်းစာကတော့ရေပြင်ထဲကနေအဖြူရောင်နဲ့အမဲရောင်ဒုံးကြီးတစ်စင်းထွက်ပေါ်လာပုံနဲ့အဟုန်မြင့်ဒုံးဆက်ကအဲ့ဒီဒုံးကြီးကိုဝေဟင်စီတွန်းတင်မှုအရှိန်ယူနေတဲ့တပ်ပုံတွေကိုဖော်ပြထားပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူတဦးကရန်လိုတဲ့အပြုမှုတွေကိုရှောင်ကျဉ်မှုနဲ့နျူကလ িয়ার အရေးဆွေးနွေးမှုတွေကိုဆက်လက်အယုံစိုက်သွားဖို့တိုက်တွန်းခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံကလည်းမြောက်ကိုရီးယားရဲ့ဒုံးကြီးစမ်းသပ်မှုအပေါ်အလို့စုံရင်မိကြောင်းပြောဆိုခဲ့ပြီးဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကလည်းအဲ့ဒီလုပ်ရက်ကိုရှုတ်ချခဲ့ပြီးကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်နေတယ်လို့ပြောဆိုထားပါတယ်။